Garo Messi, Betalo Yajiyame, Garo Tandre, Michani, oh my babe, Garo Yeta, Chonelo, Toye, Twame, Garo Twim, Yaga, Yetrini, oh my babe. Pido da, oh, Shema, Metiame, Yetivo, Pido da, Jamia, Tamon, and Lona Zero, Sino Jere, Shay Jame, Pido Yeta, Pido Yeta. Yamanayan Tunayan Tapang, PNT, Athletica, Kiwipi, Gosainava, Lonchong, Asian Java Zero, PVTV, Puertariga, Sutam Yeta Puta Layavare, a good thing as we PVTV Trenigo, Tensa Pedo Mava, Tama Rema. Day January La Lay and is at the rainy to Tensa Payment Rain Counts in Regaro. Jagala Tandra Pitu Ochoe, Posamu Bahu Gamatine, Mune Pitu Ochoe, a Puena Treso, Sunibwe, Jimba Pulo Keretre, Keu Munema Ochoe, Gagway, a Puerine, Pitu Lutumiana Sony, Treson, Way Pulo Keretre, Mudanui, Soyaga, Kuneset Chow Nimia Lula Yeni, a Canago, Tonwa People Retre, Kuneset Chow Jimia Lula Yeni, a Canado, Democratic Lunega, Tonwa People Geretre. Tempa Yashigere, Kamau Wane, Chilawa, Sakan Konegani, Yantu alone in a Lene Kaya Yane, Chiyashigere, Drene, Tinitra Yamanang and Tohanga, Lumio Bounce, Bada Bounce, Paune, Say a nation Tola is an Abia Lutu the Baker anyway, Piepare. Patama sound in it and Sapi Medringaro, Mudanyu Soyaga, Kunasa Town in Yalula, Yeni, a Canago, Towenwa, people like Tedrema. Amuda New Year Soyaga, teenager out there, Kunasa Town in Yalula Yeni, a Canago, Towenwa, people like Pare. Towenware Matola in Asumia, Tayenda Tola in Asumia, Muset the Tola Kaunzamia, Alo and Nine, Pitu Ago, Yuga, a Chenga Gango, Amia, Gansaya, Yupi, Tamaima, Yashi Kanzage Bure, Pine Totemu, a Paunoma, a Pita in Lumia Kere, Lulai, a Tiopungo, Tapampia Yashi Kanza, Jaya Rome, Naga Federal Democracy Piransu Yaude Tea, let them a Piosade, a Tamase, a Lama Lesade, Select to se Pompo Tuajabu at Popia Tawari. Tabia me online counts on a jump as the Osugan around a set February latte Nima, time the Anago Matea, Luyam, Taman, Joe Pampi, KSS, Seana Shimia, Tapomo, so Wapian Tando, say as a Wamumia, Lukoye Chopa Mumiago, Julo Lagea, Diana Pidu Tutea Longa, Pidu Neuton Yego Senuega, Yaya Lena Swega and Tolan Jayare, a Cheneti, Saya Lagere, Lupopia Taware. Leshe Galaga, Diana Pidu Lututea Long, Silo Ninumu Ane, Yamananga Maki Assessor Portungere, Se Anashan Sanjay, Democracy, Loshamuya, Aloye, Echegan Kaumia, Susi Poundsombi, Se Anashan Sane, Amipia Nayene, Federal Democracy Nanganote 2009, Alala Kaumia, Yashi Pansai, Chenga Kaule Pietelo, Tolorema Popia Taware. Not at Tensapi Medringaro, Jagalati and Rapitu Ochoe, Pasamu Baho Gamatine, Munepitu Ochoe, a Puena Trison, Sunibwe, Jimbapulo Gere Trema. Mudanyu Yesoya, Jagalati and Rapitu Ochoe, Pasamu Baho Gamatine, Mandalira, Maguira, no Mashire, Munepitu Ochoe, a Puena Trison, Sunibwe, Sue, Timians of Natana Salego, January Lay, a Mulet and I Mapilo Kejavari. Asiwe Majagalati and Rapitu Ochoe, Pasamu Bahu Committee, a Puewe, a Lotoma Winji Tana, Pirazo Winji Naituanaya, Sune Munesa Tengevari. Celebi Winji Tana Riga, Tananeta Sine Longanrigo, Maja Sanya Kevari. Erina Tealare Munepitu Ochoe, a Puewiniga, Muara Lanyon Chemia, Longan Sanya Chemia, Mibia Kemiane, Patapi, Tishi Lura Miago, Mimiangega, Winji Tanaya, Down Shiduriga, Piale Pijaga Javari.
အဆိုပါတွဲဆုံပွဲကိုပြည်ထောင်စုဝန်ကြီးနိုင်သူဝနမှဦးဆောင်ကအမြဲတမ်းအတွင်းဝင်များတွဲဘက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ထမန်တင်ဆက်ပေးခြင်းတဲ့သတင်းကတော့ခေဦးမြို့နယ်မှာအုပ်ချုပ်ရေးကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူလူထုမျက်နှာစုံညီတွဲဆုံပွဲပြုလုပ်ခဲ့တဲ့တဲ့မှာစကိုင်းတိုင်းခေဦးမြို့နယ်ရဲ့ကျေးရွာ2ရွာမှာအုပ်ချုပ်ရေးကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူလူထုတို့အကြားမျက်နှာစုံညီတွဲဆုံပွဲကိုဇန်နဝါရီ3ရက်မွန်းလွဲ12:30မိနစ်မှာပြုလုပ်ခဲ့ကြတယ်လို့ခေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံမှသိရပါဗျ။အဆိုပါတွဲဆုံပွဲကိုမြို့နယ်တိုင်းနယ်ရက်ကျေးပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေပြည်သူ့ကာကွယ်ရေးအဖွဲ့တွေရေးရာတာဝန်ခံတွေတက်ရောက်ခဲ့ကြတာပါတွဲဆုံပွဲမှာအုပ်ချုပ်ရေးပိုင်းနဲ့ကာကွယ်ရေးပိုင်းဆိုင်ရာကိစ္စရပ်များကျေးရွာရဲ့အားသာချက်အားနည်းချက်မြေပြင်အခြေအနေမှာအပြန်အလှန်ဆွေးနွေးမေးမြန်းခဲ့ကြပါတယ်။အဲဒီလိုဆွေးနွေးချက်တွေကိုသက်ဆိုင်ရာတာဝန်ခံတွေကအမျိုးသားညွရေးအစိုးရဝန်ကြီးဌာနတွေရဲ့မူဝါဒညွှန်ကြားချက်လှုပ်ထုံးလုပ်နည်းများနဲ့အညီအကျယ်တဝင့်ဆွေးနွေးရှင်းလင်းခဲ့ကြပါတယ်။အဆိုပါမျက်နှာစုံညီတွဲဆုံပွဲကိုမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကောင်းဆောင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံနဲ့တူတာဝန်ခံတရားရေးဥက္ကဋ္ဌနဲ့အဖွဲ့ဝင်များပြည်သူ့ဆက်ဆံရေးတာဝန်ခံလူသားစာနာတာဝန်ခံမြို့နယ်မျိုးသမီးလူငယ်နဲ့ကလေးသူငယ်တာဝန်ခံမြို့နယ်ရုံးအဖွဲ့မှူးတိုက်နယ်တူကောင်းဆောင်ရက်ကျေးပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြည်သူ့ကာကွယ်ရေးအဖွဲ့များကျေးရွာနေပြည်သူများတက်ရောက်ခဲ့ကြတယ်လို့ခေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးမှာကတော့86ကြိမ်မြောက်လွတ်လပ်ရေးနေ့အခမ်းအနားသို့ဒီမိုကရက်တစ်လူငယ်ကသဝန်လွှာပေးပို့ခဲ့တဲ့တဲ့မှာ86ကြိမ်မြောက်လွတ်လပ်ရေးနေ့အခမ်းအနားသို့ဒီမိုကရက်တစ်လူငယ်ကောင်စီလူငယ်နိုင်ငံရေးအဖွဲ့အစည်းကဂုဏ်ပြုသဝန်လွှာပေးပို့ခဲ့ပါတယ်။အဲ့ဒီသဝန်လွှာထဲမှာအပိသက်လွတ်မြောက်ရေးနဲ့ပြည်သူ့လွတ်လပ်ရေးအတွက်ပြည်သူအလုံးရဲ့ပူးပေါင်းပါဝင်မှုမြင့်တင်ကြဖို့တိုက်တွန်းခဲ့တယ်လို့ဆိုပါတယ်။တေတုံညာနှစ်ခွန်စစ်စင်ရေးရဲ့အောင်မြင်မှုများလွတ်မြောက်မှုများအကြမ်းဖက်စစ်အုပ်စုရဲ့ပြိုကွဲရိုင်လဲမှုတွေစစ်ရေးနိုင်ငံရေးထိုးနှက်ချက်တွေက86နှစ်မြောက်လွတ်လပ်ရေးနဲ့အိမ်မက်စိမ်းပေးခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်ပြည်သူလွတ်မြောက်ရေးဖော်ဆောင်ရမှာဒေါ်လာရေးဥဆောင်သူတွေအနေနဲ့လူငယ်တွေရဲ့ကဏ္ဍကိုဥဆောင်မှုအခမ်းမှာထည့်သွင်းကလွတ်လပ်မှုလွတ်မြောက်မှုနဲ့တရားဥပဒေစိုးမိုးမှုတို့အတွက်ဖော်ဆောင်ကြရမှာဖြစ်ပြီးအားနည်းတာတွေကိုပြုပြင်အားကောင်းတာတွေကိုပုံမအားကောင်းအောင်ကြိုးပမ်းဖို့ဒီမိုကရက်တစ်လူငယ်ကောင်စီကတိုက်တွန်းထားတာတွေ့ရပါတယ်ထမန်တင်ဆက်ပေးသွားမယ့်သတင်းကတော့အေးသိမ့်ပိုက်ရရှိခဲ့တဲ့ခမောင်းဝနဲ့ချင်းလက်ဝစခန်းကုန်းတွေကနေရန်သူအလောင်းတွေနဲ့လက်နက်ခဲယမ်းရာနဲ့ချီရရှိခဲ့တဲ့တဲ့မှာဘလက်ဝမြို့နယ်ကခမောင်းဝစခန်းကုန်းနဲ့ချင်းလက်ဝစခန်းကုန်းတွေကို3ရက်အတွင်းအပိသက်သိမ့်ပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော်အေးကဇန်နဝါရီ3ရက်ညပိုင်းကအတည်ပြုထုတ်ပြန်ပါတယ်အေးရဲ့ထုတ်ပြန်ပေါ်ပြချက်ထဲမှာချင်းလက်ဝစခန်းကုန်းအပြင်သိမ့်ပိုက်ရရှိထားတဲ့ရန်သူစခန်းတွေကနေရန်သူအလောင်းတွေနဲ့လက်ရခံရမျိုးစုံရာနဲ့ချီရရှိခဲ့တယ်လို့ဆိုပါတယ်2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေစတင်ပြီးတော့ရခိုင်နဲ့ပလက်ဝဒေသအတွင်းကရန်သူစခန်းကုန်းတွေကိုအေအေကထိုးစစ်ဆင်တိုက်ခိုက်နေတာပါအဲ့ဒီရန်သူစခန်းကုန်းတွေကနေဘင်္ဂလားဒေ့ရှ်နယ်စပ်အနီးကပလက်ဝမြို့နယ်ခမောင်းဝစခန်းကုန်းကိုဇန်နဝါရီ2ရက်နေ့ကနေအပိသက်သိမ်းပိုက်ရယူနိုင်ခဲ့တာပါဆက်လက်ပြီးဇန်နဝါရီ3ရက်နေ့မှာလဲချင်းလက်ဝစခန်းကုန်းကိုအပိသက်သိမ်းပိုက်နိုင်ခဲ့တာလို့အေအေကဆိုပါတယ်အဲ့ဒီစခန်းကုန်းနှစ်ခုကနေရန်သူအလောင်းတွေလက်နက်ခဲယမ်းတွေနဲ့စစ်အုံဆောင်ပစ္စည်းအမြောက်အများကိုလည်းသိမ်းဆည်းရမိခဲ့တယ်လို့လည်းအသိပေးထားပါတယ်။ဘလဝဒေသကလက်နက်ချအညံ့မခံသေးတဲ့ရန်သူစခန်းကုန်းတွေနဲ့တဝက်တစ်ပြက်သိမ်းဖို့တန်ရှိနေတဲ့စခန်းတွေကိုတပတ်အတွင်းအရသိမ်းပိုက်သွားမယ်လို့လည်းအေကကြွေးကြော်ထားပါတယ်။ရခိုင်တပ်တော်အေးအနေနဲ့ပလက်ဝကအဓိကကျတဲ့ပြူဟာကုန်းတွေဖြစ်တဲ့တရွန်အိုင်နှုံဘူးနဲ့ခဝဲပြူဟာကုန်းစခန်းတွေကိုသိမ်းပိုက်ရရှိထားပြီးလည်းဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားပါမယ်စကိုင်းတိုင်းလက်ပတောင်းတော်ဒေသခံပြည်သူတွေကအကြမ်းဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကစစ်မှန်သောလွတ်လပ်မှုအတွက်မဆုံးမနစ်တိုက်ပွဲဝင်ကြဆိုတဲ့စာသားကိုကင်ဆွဲပြီးဆန္ဒပြချီတက်ခဲ့ကြတာပါ။ရမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ခြင်းဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေကနောက်ပြန်မလှည့်ခြင်းဒီတော်လှန်ရေးတပိတ်စစ်ကြောင်း
တို့တရုတ်အစိုးရဖက်စစ်တပ်နဲ့ပေါင်းပြီးမြန်မာပြည်သူတွေကိုတတ်နေတာချက်ချင်းရနဲ့ဖက်စစ်တပ်ကိုစွန့်ခွာကြပြည်သူရင်ခွင်ခိုလုံကြဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြရှုံးရဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါရမပင်မြို့နယ်မှာအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြရှုံးရဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြရှုံးရဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်ဒါကတော့ဇန်နဝါရီလ4ရက်နေ့သတင်းတွေနဲ့လီထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ရှင်ဒီຫນွေဥတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြမ်းကြုတ်မှုကြောင့်အသက်ပေးခဲ့ရတဲ့ຫນွေဥသူရဲကောင်းတွေများစွာရှိပါတယ်ຫນွေဥတော်လိုင်းရေးမှာကိုယ့်ရဲ့ရင်သွေးတူဒါမှမဟုတ်မိဘတူဒါမှမဟုတ်ကိုယ့်ရဲ့အိမ်အောင်ဘက်တူဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာကျင်ခံစားနေမှမပြီးပဲအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေဖို့ဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲဒီအတွက်ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဥတော်လှန်ရေးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည့်ပါဝင်ပေးကြဖို့အတွက်သူဖိတ်ခေါ်ပြစီရှင်တော်လှန်ရေးအတွက်အသက်ပေးလှူခဲ့တဲ့ຫນွေဥသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရစ်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နေဆိုရင်တော့ www.facebook.com/ourspringheroes Facebook page ကနေတစ်ဆင့်တိုက်ရိုက်ဝယ်ယူနိုင်ပါတယ်ရှင်။ຫນွေဥတော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရေးအောင်တဲ့နေ့ NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်ရည်သူမိသားစုတွေရဲ့လက်ထဲရောက်အောင် PVTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်ရည်သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက္ကန့်မဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လန်ရေးကြီးအပြီးမှာကွက်ကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေလည်းရှိနေမှာအသိကြပါပဲ။တော်လန်ရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှောက်အောင်ပါအားလုံးရဲ့တောင်းပါကြီးတော့ဘုံအောင်ပါ
သိမ်းပြီးနောက်မှာတော့စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ပေါက်ကြဖို့တော်လိုင်းအင်အားစုတွေကလှုံ့ဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြန်မာဘီယာရောင်းအားဟာ46%ထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေရော့နေသွားနိုင်တယ်လို့ RFA ကိုပြောပါတယ်။စစ်တပ်ထုတ်မြန်မာဘီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်။စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုယ်ပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲပုံဆွဲတာဖြစ်တယ်။မပို့ဘူးပေါ့ဗျာ။မပို့ရင်မစားရုံပဲရှိတာပေါ့။ဒါပဲရှိပါဘန္နာရေးစက်မျက်နှာဘန္နာရေးတိုက်ပွဲဟဲ့လို့ပြောရင်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်ဖက်စစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နည်းလမ်းမျိုးစုံသုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိမ့်စစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ရွှေဖြူးတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မှောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံရပါတယ်ခင်ဗျာဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်ဒီအားလုံးစစ်တပ်နဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှည်အောင်လုပ်နေတဲ့ဒီသွေးစွန်းငွေမှန်သမျှကိုလူထုအားနဲ့တိုက်ခတ်မယ်ကျောင်းသားရေးအတွက်လိုအပ်နေတဲ့ဘန္နာရံပုံငွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ပြည်သူလူထုမပါဝင်တဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးဒေါ်လာရေးကြီးမှာယနေ့အချိန်ကြီးအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူးပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဝိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်တို့ရဲ့ຫນွေဥပံမှာပါဝင်ပူးပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ခက်စစ်စီးပွားစက်ကြီးရဲ့ပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထုတ်ကုန်လုံးရဲ့အားနိုင်စီးပွားအားမတွေ့ကျဲတာချေကန်တော်လည်းရေးပဲအဲ့ဒါချေကန်တော်လည်းရေးပဲဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တက်ပိုင်နဲ့နမ်းမြိုင်နဲ့ဖီဖြူးတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်စစ်ကောင်းစီရဲ့ထုတ်ကုန်တွေကိုစစ်ကောင်းစီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမို့ပြည်သူတွေပါမနိုင်မဲ့ပွဲမို့စီးလုံးကြပါအားတင်းကြပါတော်လန်လန်လေးလွင့်ကြထူးကြဘူးမိတ်လိုက်ပွဲစင်ကလဲကြတော်လန်လန်လေးလွင့်ကြထူးကြဘူးမိတ်လိုက်ပွဲစင်ကလဲကြWelcome to PVTV International. I'm going to present this week's editions of our news roundup. Acting President urges multifaceted assistance in allowing ERO's military offensive.
During the 39th Cabinet meeting of the National Unity Government NUG on December 19, Acting President Duwala Sheila emphasized the intrinsic link between the success of different ethnic groups, revolutionary efforts, and the overall success of the Spring Revolution. He called for comprehensive support from various sectors in the military offensive of allied ethnic resistance organizations, EROs. The Three Brotherhoods Alliance has been expanding its military offensive and has notably achieved multiple victories, stated the acting president. We must recognize that the success of ethnic groups' revolution is intertwined with the success of the Spring Revolution. Therefore, it is crucial to provide all possible support to our allied EROs in their military offensive. The acting president also highlighted that pursuing the path of armed resistance does not imply advancing the revolution without rules and responsibilities. He stressed the importance of adhering to a proper code of conduct for a just war, emphasizing the protections of the nation's citizens. The acting president affirmed that the NUG would never steer the revolution towards a path without principles. Prime Minister warns of possible investigations into Myanmar's military communication networks. During a meeting with officials from the Ministry of Communications, Information and Technology and Civil Disobedience Movement (CDM) staff on December 16, Prime Minister Mawin Kaidan urged everyone to remain vigilant. Despite the military causes weakening on multiple fronts, it still possesses the capability to conduct effective investigation through its communication network. The Prime Minister noted that while the Myanmar military is losing strength and unable to provide reinforcement in the field, it can still carry out airstrikes across the country. He emphasized that people can only be saved from this attack by receiving timely and accurate news and information. He asked for preparations in areas where fighting may intensify. Furthermore, the Prime Minister highlighted the Honduras actions in cutting off phone and internet services. He called for all necessary preparations to be made in advance to overcome these disruptions. Cabinet News: NUG commemorates migrant Myanmar workers for preventing foreign earnings from flowing to Myanmar Military Council. In a public announcement on December 20, the National Unity Government NUG commended the resilience of Myanmar workers abroad who are steadfastly opposing the terrorist military council. It is stated that due to the enthusiastic civil disobedience of Burmese migrant workers, the foreign currency incomes for the terrorist military council has significantly decreased, which has led to a crisis in order to execute their terrorist acts. The strong resistance demonstrated by these workers against the illegitimate military dictatorship, resulting in a drastic drop in a foreign exchange earnings flowing into Myanmar, down to a tenth of the previously recorded average amount. The NUG expressed its deepest gratitude to these migrant Myanmar workers for their passionate efforts in stifling the Myanmar Military Council's revenue channels. Ministry of Foreign Affairs, Ujo Moton continued his role as permanent representative to the UN, following a resolution by the Credentials Committee to delay a decision on who will represent Myanmar during the 78th UN General Assembly. The United Nations will continue to recognize Ujo Moton as the country's representative, as announced on December 18 by the NUG Ministry of Foreign Affairs. The 78th section of the UN General Assembly, held at the UN headquarters in New York on December 18, saw the Credentials Committee, chaired by the representative from Solomon Islands, receiving 2 submissions for candidates to represent Myanmar. This led the committee chair to propose postponing a decision on the credentials for the representative of Myanmar, a proposal that was adopted without a vote. The Credentials Committee indicated that it had received 2 submissions for candidates to represent Myanmar at the 78th General Assembly, both dated August 16. One was from the permanent representative of Myanmar to the United Nations in New York, and the second was from the Myanmar Military Council's Ministry of Foreign Affairs.
NUG's Deputy Minister for Foreign Affairs and Human Rights met with U.S. Department of State officers. On December 15, 2023, the National Unity Government's Deputy Minister for Foreign Affairs, Umozo, and Deputy Minister for Human Rights, Angjomo, engaged in discussions with officers from the U.S. Department of State. The U.S. delegation, led by Acting Deputy Assistant Secretary Alison Laura Peters from Bureau of Democracy, Human Rights and Labor, included representatives from the Office of Assistant for East, South and Central Asia, Bureau of Population, Refugees and Migration, Office of Global Criminal Justice, Bureau of Democracy, Human Rights and Labor, and the Office of Mainland Southeast Asia, Bureau of East Asian and Pacific Affairs. As announced by the Ministry of Foreign Affairs on December 16, 2023, the meeting covered various topics, including Myanmar's current situation, the status of internally displaced persons, and the assistance provided to them, Rohingya refugees who had fled by boat to other countries, and the current situations of the Rohingya. Central Committee of Interim Implementations of Local Administration, Prime Minister calls for expanded international coverage of Revolution Forces activities. During a meeting of the Interim Local Administration Development Central Committee on December 21st, Prime Minister Mawin Kaidan emphasized the need for broader disseminations of the activities of Revolution Forces to the international community, especially in the light of the Myanmar Military Council's inability to stabilize the country. Just a few days ago, the junta had to expedite special stringent policies on foreign currency exchange rates to address its foreign currency shortage, stated the Prime Minister. He added, this underscored the junta's lack of capability to stabilize the country. Therefore, we must increase coverage of the collective efforts of various revolution forces and consistently share this news with a wider international audience. The Prime Minister highlighted that when summarizing the revolution's progress, it becomes evident that the junta is approaching its demise. Consequently, the junta has intensified efforts to divide the people and revolution forces. He stressed the importance of publicizing accurate news to counter any rumors and attempts at divisions by the junta. Ministry of Humanitarian and Disaster Management, rehabilitations for IDPs in progress in Colin Township. The Ministry of Humanitarian Affairs and Disaster Management announced on its social media page on December 22nd that it has distributed 64,496,750 Myanmar kyats, approximately $30,720.5 worth of food aid from international donations to fight conflict-affected villages in Colin district and one village affected by a natural disaster. The aid provided at a rate of 18,250 Myanmar kyats, approximately $8.69 per person, and 8,000 Myanmar kyats, approximately $3.81 per household, benefited 3,211 individuals from 721 households in the 6 mentioned villages. The ministry highlighted its collaborations with public administrative bodies and humanitarian officers in Colin Township to ensure that aid, both domestic and international, reaches timely to those who truly need it. NUG sends commemorative message for Ta'aw National New Year. On December 16, the National Unity Government NUG conveyed a commemorative message for Ta'aw National New Year. The message acknowledged Ta'aw ethnic group's long-lasting history of resistance against the discriminations and oppressions of the terrorist military council, advocating for the right to self-determination and national equality. The message highlighted the challenges ethnic groups face in persevering their traditions, culture, literature and celebrations amid discriminations and oppressions under the terrorist military council. It expressed solidarity, noting that all ethnic groups are dedicating their life to the Spring Revolution against the junta, aiming to break free from its oppression.
The message conveys the NUG wishes for the young people to have an auspicious 2715 National New Year and swiftly achieve the goal of dismantling the military council and all forms of dictatorship, leading to the emergence of a federal democratic republic. Ministry of Defense, NUG sends commemorative message on 35th anniversary of UWSP establishment. On December 20, the National Unity Government's Ministry of Defense issued a commemorative message for the 35th anniversary of the establishment of the United World State Party, UWSP. The message, while respecting and acknowledging the political stance of the UWSP, extended an invitation to collaborate in rooting out the military dictatorship and establishing a federal democratic union. NUG dissolved UMFCCI. On December 24, the National Unity Government's Ministry of Commerce issued a notification 1/2023 officially dissolving the Union of Myanmar Federations of Chambers of Commerce and Industry UMFCCI along with its constitution. The notification prohibits the use or withdrawal of the Federation assets and finances. According to the notification, the UMFCCI, an economic institution supposed to prioritize the interests of the people, has been found to provide financial assistance and collaborate with terrorist military council, violating human rights, committing war crime, genocide and crime against humanity, as well as violating workers' rights. The notification also warns that any business person or staff continue to be involved with the UMFCCI, utilizing its assets and finances, or working under its name, will be labeled as a supporter of the terrorist military council and will be prosecuted in accordance with existing counter-terrorism laws. 2023, fourth week of December, Military Affairs Summary. During the third and fourth weeks of December 2023, fighting occurred in Mindong and Gango townships of Magwe region, Yedashi township of Bago region, and Kokai and Mandong townships of northern Shan state. Meanwhile, terrorist military council troops deserted their camps without a fight in Bamao townships of Sagai region and Machambo township in Kachin state. The terrorist military council camps along Tanun River in the northern part of the country have also been destroyed, while terrorist military council troops are being attacked near their naval base in Rakhine state. The commander of the terrorist military councils, like Infantry Battalion 101, has also reportedly fallen in the battle. The Yet District Battalion 4 and resistance forces intercepted the terrorist military council's column entering near the tip of the Rakhine in Mindong Township, Magwe region, and killed 7 terrorist military council's officers. PDF also took over Nitaze base in Gango Township. As the fighting increases and more areas are taken over by resistant forces, over 100 non-citizen staff in Tijang Township have joined the revolution. Battalion 3501 of the Tawun District PDF, inspected of personnel and equipment related to the terrorist military council, along with the Taraga Gaimbin Road in Yedashi Township, the CDF Kaka has announced that 10 terrorist military council officers fell during the battle to take over Bongsong base in Haga Township, near the boundary between Magwe region and Sin State, while 6 terrorist military council officers, including a captain, were captured alive along with 32 firearms. The base was seized through the joint efforts of the Chin National Army, CDF Chandalan, CDF KKG, and CDF Hakar. Thus, the revolution has increased fighting in Magwe and Bago regions during the last week of December, along with a greater area of occupation, while more people have joined the civil disobedience movement. Operation 1027 has increased its offensive and is currently attacking Mandong, and fighting is occurring in Kokai as well. Allied forces are attempting to capture Kokai after having seized Namsam and Namkham. The Kachin Independence Army has seized the inspection gate at Namkham Bridge on the trade route near the China-Myanmar border in Kokai Township. Meanwhile, the terrorist military council withdrew its force of 50 officers without a fight from their base located about a mile from Bamao Township.
another terrorist military council base in the Inkaga area of Machambo Township, Kachin State, retreated without a fight. The terrorist military council has been withdrawing its smaller bases as resistant forces increase momentum in their offensive and their area of occupation. As well, the Karen National Liberation Army and allied forces seized the military council base along the river in northern part of the country. The base housed 100 officers and was reinforced with concrete bunkers. Allied forces reported there were 70 enemy fatalities and seized weapons and ammunition. Fighting occurred near terrorist military councils, the Nyawadi Naval Base in Chaupyu, Rakhine State, while the Arakan Army was able to repel 3 enemy boats from sending reinforcements in Pautong. Interestingly, there are reports that Brigadier General Miminton, who led the terrorist military councils LIB 101, has either been killed or captured. The PDF have expanded their military operations in the last week of December 2023 while increasing their area of occupation in Chin State and Magui region. There has been increased battle to take over towns in northern Shan State, and more towns are being sieged while military council officers as high-ranking as battalion commanders have been defeated. This has led to the military council's withdrawal of its smaller bases in the face of increased military suppression. Let's see what we have for our weekly roundup news in coming week. Thanks for watching PVTV International. Ludu Chinsi, Point Pio to Demu, Luda Mune Sune, Nangan the Nangan, Point Pio to Demuri, a dread, Adiga Jare, Doche Pipare. The Gamaloma, Shire, Glingeri, Tega, Naya, Nasetli Miliha, Lumuye, Sibayene, Yenjemusure, a Jambia Chedrija, Pena, Tenjaguent, so shown Niabare. Yamanangama, Shire, Glingeri has so yele, COVID-19 get yoga down, Satin Janui, Beta Kayabi. Natown set it, Anna, they like the Kamaro. Galingeri, Binya, Denjagoniha, Bomo, Lanwike Jayabare. Bidulu de Yellowha, Sanashan let out set John Binya, Yego to be out Taja Bimele. Galingeri and Naka Ye Dre, Yaya Sabi Shangs a Canrigani, Yaya Nine account for some Yeni Jabare. Binya, Ninja, time be computer to Mugale, Ninja, Tome, Binya, me, time be computer to Mugale, Nime, the general Takuye to Gaya, $12 dine, Pine, 900 Kulo machine bureau $1, Binya, D got a kangan up shit, now bureau, Cladia and Naga Mapiali only, D Binya got a D got a Kiajade. Diana Becca yet to Bosore, can you jedine? CDM Loksha Muma, Pawan Lajare, Saya Mari Hale. Sebe shouts a canary regani, a camia will yensai me, Wadana, Sedana, and then Nasore, Nadona Abien, Gayunaba, Tapanga, Nanga Yedana, Lady Go, Muito Nambo, Josani Jabare. Oh, the Nangayi County Chinunga Pono, oh, Chima, Kalilu Satiana, Sasaya, Simbi, the Lupio Mapo, the Chumayare Kaliule, or Tintokuli Banya, Shiri Kajaro, Swekoyara, Simbi, a Chingo, Tata, Timbiro, or Down Timbilu Yarebo, a Kudi, Sepish on it, Matiare Kajaro, Tumianiama, Tinia Kajaro, or a Chinibo, a Chinila, a Yalu at the Punghimuno de Kajarole, Dilu Tiare Kamale, a Yan Kikashi de Liti Kani Banyaribo, Lucane Kajarole, a Yan Dukayo de Kua, Dipema Yoda, Kaled at Akakira Bono, Bonesa Oyo, Tintau Kuyo, Biro, or Balasa Oduyo, Kid and Boba, Sabo, Akakini, look.
ကျန်တဲ့ကလေးတွေကရှိသလိုမရှိတဲ့ကလေးတွေကလည်းအများကြီးရှိနေတယ်အဲ့ဒါနဲ့တခါလေကြာရင်တော့မျှပြီးတော့ပေါ့နော်သုံးပေးရတယ်ခစ်ဖြက်တွေဆိုရင်လည်းတခါလေကြာရင်ဗာလဲတခုဆိုဗာလဲပိုင်ပြီးတော့ပေါ့နော်အဲ့လိုမျိုးရော့မရှိတဲ့ကလေးတွေပေါ့နော်အဲ့လိုမျိုးမျှပြီးတော့ပေးနေရပါတယ်နေရာခက်ခဲတော့နည်းနည်းခက်ခဲကလေးကတန်းစုံနေဆိုတော့အတန်းစုံတော့ဆရာရင်အားလည်းမရှိဘူးဆရာကစီရီဆရာမ2ယောက်ပဲရှိတယ်ဆိုတော့အတန်းကလွတ်နေတယ်ဆရာမတယောက်ဆိုတော့3အခန်း3ခန်းပေါ့နော်grade 7 ရယ် grade 6 grade 5ကိုတွဲတင်ရတယ်ပြီးလို့ရှိရင် grade 4ပေါ့နော်ပြီးလို့ရှိရင် grade 1နဲ့ KG ကိုပေါင်းတင်ရတယ်အဲ့ဒါကတော့ဒီမှာဘာခေါ်မလဲသူတို့ဆယ်ရက်အောင်နဲ့ကလေးမှာပေါ့နော်အကူအညီတောင်းပြီးတော့အဲ့လိုပဲဖြစ်တဲ့နည်းနဲ့ပေါ့နော်တင်ချပေးနေရပါတယ်ကျွန်တော်တို့ကျောင်းဆရာတွေကနေလည်းအချင်းအများကြီးပြီးတော့ပေးချင်တယ်ဒါပေမဲ့အခုနောက်လို့ကိုယ့်ရဲ့စာဝတ်နေရေးလည်းတနင်္လာနေ့ရနဲ့တောက်ကြနေ့ထိရှားရတယ်ပြင်စနေနေ့တရက်ထဲပဲတက်တဲ့အချိန်မှာကျွန်တော်တို့အဲ့ဒီပညာရေးကိုကျွန်တော်တို့လိုချင်တဲ့လောက်ပေါ့နော်ထိရောက်မတင်ကြပေးနိုင်ဘူးမိဘတွေအနေနဲ့လည်းဝိုင်းရေးကိုအန်တုမပြည့်စုံမှုတွေကိုဘေးဖယ်မိမိသားသမီးတွေပညာရေးအတွက်ရှေ့ရေးကိုမျှော်တွေးရတဲ့မအေးပဲစမ်းတလောက်လှုပ်ဆောင်နေကြတာကိုတွေ့မြင်ရမှာပါဒီကျွန်တော်တို့ဒီမှာရှိနေတဲ့နေရာနဲ့ကျွန်တော်တို့ကျောင်းတက်တဲ့နေရာကိုကျွန်တော်4မိုင်လောက်ကွာဝေးတယ်ပေါ့နော်နောက်တစ်ခုကကျောင်းမှာသူတို့မှာပုံနေဒီမဘလာစာအုပ်ကြီးလိုအပ်တယ်ဆိုရင်သူတို့ကျွန်တော်တို့အပြင်ကနေကျွန်တော်တို့ဝေလို့မရဘူးပေါ့နော်ကျောင်းယူနီဖောင်းတော့အစားပြီးရင်ကလေးတွေရဲ့တကားတလီလဖေးမုတ်ဖိုးပေါ့နော်မုတ်ဖိုးလဲတော့ကျွန်တော်တို့တကားတလီပေးရတာရှိတယ်လောက်အားခနဲ့ကျွန်တော်တို့ကအကျောင်းတကယ်ထားမယ်ဆိုရင်ကျွန်တော်တို့ကမှာကိုင်းနေမှုတော့မရှိဘူးနော်လုံလောက်တော့မရှိဘူးကျွန်တော်တို့ကနေလန်းမျိုးစုံနဲ့ကျွန်တော်တို့ရှာပြီးတော့မှတခါတလေကျွန်တော်တို့အကျွေးတော်တခါတလေတင်တဲ့ချိန်ရှိပါတယ်စပေးရှောင်းကလေးငယ်တွေဟာနေရာတက်တစ်ခုမှာတင်ငန်းစာအသက်တွေကိုနားမလဲတဲ့ဘာသာစကားတွေနဲ့စ조사သင်ယူရင်းကိုအနာဂတ်ကိုကိုယ်တိုင်ဖန်တီးထုတ်ဆက်နေကြပါတယ်။ကျောင်းမှာစကားနားမလဲဆိုတော့မီဇိုအဲ့ဒါမီဇိုမနေ့ပြန်ကျောင်းမှာအဲ့လိုမျိုးပြောရလေအလုပ်မနေ့ပြန်လာမလို့ဆိုတော့မတီးဘူးလေဆိုတော့အဲ့တိုင်းပဲပြောရှင်းပြတာတွေကတော့အရင်ကတော့သိနားမလဲခေါ်နေနေပဲနားလေ။မျိုးကကျတော့ငါးရန်ဆိုတော့ပုံဖိတ်မရှိဘူး။ဒီမှာဆီယမားတွေလက်ဆက်ဆောင်လို့ရှိတယ်။ပြီးတော့မှာတော့စာတီးရတာလွယ်တယ်။ဒီဘက်မှာတော့နည်းနည်းဟုတ်ကဲ့သူတို့ကလက်ဆင့်ခေါ်တာသူတို့စကားနဲ့ဘိုးလည်းမဒီပြောပြီးခါမှာကျွန်တော်စကားဆင့်ခေါ်တယ်တခါပဲတော့ခုချေကတော့အလုပ်မစားတော့ CDM လှုပ်ရှားမှုမှာပါဝင်နေတဲ့တက္ကသိုလ်ကျောင်းသူတို့ကတော့အသက်ပေးသွားသူတွေတောတောင်ထဲမှာရောက်နေတဲ့တငယ်ချင်းတွေနဲ့အတူပျော်ပျော်ရွှင်ရွှင်ကျောင်းတက်နိုင်ဖို့ရက်ကိုသာမျှော်လင့်ရင်စစ်ကျွင်းပညာရေးကိုဆက်လက်တပိတ်မှောက်ထားစေပါအာနာသိမ့်တဲ့စစ်ကောင်စီရက်ဆက်တဲ့စစ်ကောင်စီလက်အောက်မှာကျမတို့ပညာဆက်တင်နေရင်လေကျမတို့ကအာနာရှင်ဆန်တဲ့လူငယ်တွေပဲဖြစ်လာမှာဆိုတော့ကျမကပညာသင်ချင်လားဆိုရင်တော့ကျမပညာသင်ချင်တယ်ကျောင်းရန်တက်ချင်တယ်ဒီတက်တူဘွားကိုပျော်ပျော်ရွှင်ရွှင်နဲ့အဆုံးသတ်ချင်တယ်ဒါပေမဲ့အခုကျမတငယ်ချင်းတချို့လူတွေကဒီဒေါ်လာရဲ့အတွက်အသက်ပေးနေကြပြီတချို့လူတွေကတောတောင်တွေကြားထဲမှာအခက်ခဲမျိုးစုံရင်ဆိုင်ပြီးတော့ဒီဒေါ်လာရေးကိုဒေါ်လာနေကြတယ်ပေါ့နော်အဲ့ဒီတငယ်ချင်းတွေနဲ့အစမင်းနဲ့ပညာရေးကိုပျော်ပျော်ရွှင်ရွှင်နဲ့ပြန်ပြီးတော့ပညာသင်ချင်ပါတယ်လို့လက်ရှိမှာတော့လိုအပ်ချက်မျိုးစုံအခက်ခဲမျိုးစုံနဲ့ရနေရမှာပညာရေးကိုအကောင့်အထည်ဖော်နေကြရပေမဲ့လည်းအနာဂတ်နိုင်ငံတော်အသက်မှာကလေးတွေရဲ့ပညာရေးနဲ့ပတ်သက်ပြီးဘယ်လိုပုံစံမျိုးဖြစ်စေချင်တယ်လဲဆိုရင်တော့ဘယ်လိုကြောင်းတွေလဲဆိုတော့သူတို့ဒီကျမတို့တင်ပြနေတဲ့ကလေးတွေကတော့အရင်တုန်းကလို့ပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့ကစားကွင်းလေးမျိုးစုံနဲ့စီကံစီနဲ့အဲ့လိုမျိုးကျောင်းသားတွေကိုဖွင့်စေချင်တယ်လက်ရှိအခြေအနေမှာတော့ကလေးငယ်တွေနဲ့လူငယ်တွေဟာစစ်ပေးရှောင်နေရာစခန်းတွေမှာအဆင်ပြေသလိုပညာသင်ကြားနေကြရပေမဲ့လည်းနွေဦးတော်လှန်ရေးအောင်ပွဲနဲ့အတူလုံခြုံကောင်းမွန်ကျယ်ဝန်းတဲ့စာသင်ကျောင်းတစ်ခုမှာစုံလင်ပြည့်စုံတဲ့တင်ထောက်ကူတွေနဲ့
အကောင်းဆုံးပညာတွေသင်ကြားနိုင်တဲ့တနေ့ရောက်ဖို့မနစ်ဖြန်တိုင်းမှာအားအင်သက်တွေနဲ့လှပပါစေ။ တော်လှန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူပြောပြပေးခြင်းပါတယ်။တော်လှန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်။ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်။ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသအတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းတွေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်ရွှေ့ပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေ့ပြောင်းဖို့အတွက်သယ်ယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံး2ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရလမ်းကြောင်းတွေကိုရှုပ်ဝက်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုယ်နဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်းငွေသားဘဏ်ကတ်စေဝါ power bank radio ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဦးသူနာပြုဆေးနဲ့ဆေးပစ္စည်းတစ်တာနိုင်မီးချစ်ဖျောင်းနိုင်ခြင်ဆေးဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်းရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်းထားရှိရပါမယ်။တော်လှန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိစက်နယ်မြေတွေပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေဘုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီးဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရက်နဲ့စန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်။ကြီးစံလာရာရက်နဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အဦဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေပုံခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူထပ်တဲ့ကြီးကွယ်ရာရှိတဲ့နေရာတွေမှာပုံခိုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent pen နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အခြေခံရှေးဦးသူနာပြုနည်းလမ်းတွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းမရှိဘဲကင်တွယ်တာစူးစမ်းတာတွေမလုပ်ကြပဲဝေးရာနေရာမှာနေကြဖို့လိုပါတယ်မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေးတွေနဲ့နေထိုင်တာစတဲ့အလေးကျင့်တွေကိုပြိုးထောင်ကြရပါမယ်အရေးတော်ပုံမုတ်ချအောင်ရမည်
是真假了？是真假了？是真假了？要没弄人来几个我路边的嘞，把俺那长到里边提供一个喏。我说写几来叫，脑几来叫呢，理路呗，少多么叫没弄脑啊那边。没弄偏南路线，俺是十公路呗，我沿途那边嘛蓝标呢，第二条蓝轨话呗公路呢。阿龙提的木皮比贵话嘞，我俺掉的，我来盘呢，这边俺来轮的个，都那俺来呢，我十公路呗俺是有。真假了？真假了？哦，真假了？少数，都少得累了。先蛋糕了，我先蛋糕了。我先蛋糕了。我沿路呢，特别是那样，车看没他嘞。လောဆယ်တော့900လောက်တွေ့တယ်ဒီထက်မကပြီးတော့လည်းရှိနေတယ်နေရာငါတို့ထိထိမှုဖြစ်တဲ့နေရာနဲ့တိတ်မဝေးတော့ဘူးချောင်းရိုးတိုင်းတက်လာရင်အဲနားမှာဘဂဝါကျောင်းတစ်ကျောင်းရှိနေတယ်မြေပေါ်မှာရှာပြီးတော့လူမြန်လွတ်ပေးပါဒီစင်တန်ကောင်းလားတန်ကောင်းတယ်လောဆယ်အချိန်ကြီးထားပါညမကြီးမရရင်တော့လွတ်ရမယ်ပြည်တာကွာကြော်ထားပေးမယ်မရရင်ပြန်ဆက်တယ်မယ်ညလို့ကွာ
叫两电话。你呢？你都表演了，封建吧，这快点拿了，告诉你。我这干嘛不把你还打着吧？我为了别子包餐，喝粥。哎呀，封你，酒席啊酒。个半酒就给咋？个半酒，个半酒有，个半酒来吃。啊，你呢？去。哎呀，我收了喏，我别打不来了。你呢？我别打不来了，别养成了。啊！你下去，你下去。哎呀，把这样搞呢，搞呢，搞呢，搞呢。呀，我搞啥都表演了。你下去喏，你下去喏。ဖုန်းယူရဘယ်လောက်ကြာလဲ10ဝါရပါပြီဒီเจ้าမှနေတာတော့10နှစ်ရှိပါပြီ မြင်လာလို့ရလား ရပါတယ် အဲ့ဆို ယာသာနုဘာဝရောယကနေဝါဒသတိပိဒနာယင်းကြီးစေဝနုယုံဇံတော်ရတေနိဝါမတ္တန္တိတော်ဒုက္ခတောပတိတောသောဇာပါမံကိစီနာပတတိ သင်ရပါပြီဗျာတပည့်တော်လည်းတာဝန်ရမလို့သိချောင်စစ်ဆေးရတာပါတင်းတော်မနေအောင်တရင်သုံးလို့ရပါပြီဗျာ တင်ကြလားတင်ကြလားရွှေ့ပြီးသွားပြီလားမင်းမရတယ်ဗျာကွာငါပြောမယ်အခုတက်ပြေးပုံမှုတစ်ကောင်မိကြတယ်သူနဲ့လူပြေးတဲ့တစ်ကောင်လည်းပါတယ်ငါပြောတဲ့ location ကိုလူမြန်လွတ်ပေးဒီကောင်ဟိုဘက်ပါဝိုင်းဘယ်လောက်ဒုက္ခများမလဲသိရလို့ငါတို့ကစောက်ပြနေတက်ကုန်လိမ့်မယ်အဲ့တော့မယာမယူကိုပြောလိုက်လူမြန်လွတ်ပေးငါတို့နေရအောင် ရထားတာ ညီလင်းထက်ဟမ်မင်းတက်ထဲမှာတော့ရရှိပေါ့ဆမ်မကတက်ပြေးဖြစ်သွားတယ်မင်းကရရှိလို့ဆက်ဆက်ရမလို့တော့ရငါလူတွေမလာရင်လောက်ပါအမေနဲ့အင်တာဗျူးကြည့်တော့ မင်းကတက်မတော်ပေးတဲ့လာကားကိုစားပြီးတော့ဘာလို့မတက်မလို့သက်သာဖောက်တာဟမ်မင်းကငါ့ကိုအဲ့လိုသဘောထားပြီမယ်ငါမင်းကိုလှုပ်ဖို့ကင်ပဲလို့သဘောထားနေသေးတော့ရှင်းပြရတာပေါ့မင်းအမြင်မှာငါ့ကိုသစ္စာပေါ်လို့မြင်တာမဆမ်းပါဘူးစီသူဘာလို့လဲဆိုတော့မင်းအမှန်ကိုမမြင်နိုင်သေးတာငါတို့ပြည်သူဘက်ကိုမျက်နှာမူလိုက်တယ်ဆိုတာအမှန်တယောက်တည်ရနေတက်တက်လုံးလိပ်ပြမလုံးပဲနေသွားမယ်ဘွားမလို့ချင်လို့ပဲဒါကြောင့်မင်းအခုချိန်မှာနားလဲအောင်မလဲမဟုတ်မြို့ငါမေးပါအောင်မယ်ငါတို့အခုရနေတဲ့လာကရိတ်ခါတွေဆိုတာတက်မတော်ပေးတာဘယ်တော့ဖြစ်သွားလဲရနေတဲ့လာကတွေဆိုတာပြည်သူပေးတဲ့အခွန်တွေကနေဖြစ်လာတာတက်မတော်အသုံးစရိတ်ဆိုတဲ့ဘတ်ဂျက်ကနေဖြစ်လာတာကွာ အဲ့ဒါကိုမင်းကဘယ်လိုလုပ်မသိဘူးဖြစ်သွားတာနောက်တစ်ခုမေးပါအောင်မယ်ငါတို့နေတိုင်းရွတ်ဆိုနေတဲ့
သစ္စာအတိတ်ထံ၄ချက်တည်းပထမဆုံးအချက်ငါတို့ဒီနိုင်ငံတော်နဲ့နိုင်ငံသားတို့အပေါ်သစ္စာစောင့်တည်ယူတည်ပါမည်လို့ဆိုထားတယ်နော်နိုင်ငံသားဆိုတော့မရှင်းတော့ပါတယ်နိုင်ငံတော်ဆိုတာတက်မတော်ပြောမှာအဲ့နိုင်ငံထဲမှာရှိတဲ့နိုင်ငံသားတွေလူလူလားလားနဲ့ရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုပြောတာတကယ်တော့အဲ့အစိုးရလူတွေရောငါတို့တက်မတော်သားတွေအကုန်လုံးကနိုင်ငံသားတွေပဲကွာနိုင်ငံသားတွေပေါင်းမှသာနိုင်ငံတော်ဖြစ်လာတာနိုင်ငံတော်နဲ့နိုင်ငံသားတွေကိုတစ္ဆာဖောက်ပြီးတက်မတော်အတုံးချနေတာစစ်ခေါင်းဆောင်တွေဆိုတော့မင်းခွဲခြားသိတယ်ဟဲ့ငါတို့တက်မတော်2008ခြေဦးရေးပြီးမင်းတို့အစိုးရကိုစင်ပေါ်တင်ပေးထားတာအဲ့ကြောင့်မင်းတို့ဒီမိုကရေစီအစိုးရဆိုဖြစ်လာတာတက်မတော်ကျေးဇူးမမေ့နဲ့မင်းတို့လေအဲ့ဒါဆိုရင်အခြေခံဥပဒေထဲမှာကိုအစိုးရကိုဖမ်းပြီးအာဏာသိမ်းလို့ရတယ်လို့ရေးထားတာအာဏာမက်ပြီးကိုရေးထားတဲ့အခြေခံဥပဒေကိုတော့ပြန်ဖြတ်လိုက်တယ်ဆိုတာလေပြောပါအောင်အဲ့ဒါမင်းတို့မဲခိုးလို့ဖြစ်တာငါတို့အာဏာသိမ်းတာမဟုတ်အာဏာထိန်းရတာငါတို့မင်းအဲ့လိုပြောလိမ့်မယ်ဆိုတာငါကြိုသိပြီးသားပါစီမဲခိုးတယ်ဆိုပြီးတော့တတ်သိပြနိုင်လို့လားတတ်သိမပြနိုင်လို့လေအခုချိန်ဒီအာဏာထိန်းပါတယ်ဆိုပြီးတော့အကြောင်းအရာကိုလွှဲချနေတာမဟုတ်ဘူးလားဟမ်မင်းတို့အစိုးရလက်ထက်တုန်းကမျိုးဘာသာတာဘယ်လောက်ဆုပ်ယူသွားလဲဟမ်မင်းတို့လူကြီးမသိတာဒီမှာအဲ့ဒါလူငယ်တွေကဒီမိုကရေစီနဲ့လွတ်လပ်မှုကြောင့်အမှန်တရားကိုပုံမြင်တတ်လာတာဗျခမရတို့ကအမျိုးဘာသာသာသနာကိုအမြဲတုံးချပြီးတော့အာဏာမြောက်လှုပ်ချင်နေတာရှင်တက်တည်ရှိဟလားဟမ်ဘယ်တော့ဘုံပြောခိုင်းလို့လဲစောက်ကလေးတွေးကောင်းလားခမရပြက်ရှင်ပြက်လိုက်လေပြောစရာရှိတာတော့ကျုပ်ကပြောရမှာပဲလူငယ်တွေကိုပြောခွင့်မပေးချင်တာခမရတို့စောက်ကျင်ပဲလေစိတ်ထိမှာတခါလို့စိတ်ထိမှာစိတ်ထိမှာတခါလို့စိတ်ထိမှာဘုံကြီးရှိလို့မင်းတို့နောက်ဆုံးချိန်ရောက်နေပြီပြောချင်တာပြောတာခမရတို့အဘတွေရဲ့ပါဇက်ကတာဟမ်အမျိုးဘာသာတာသနာဆိုပြီးအော်နေတာကို့အာဏာကိုထိပါလာတော့မယ်ဆိုလို့ရှိရင်အေးစစ်စစ်မြစ်တာပို့နေတဲ့ဘုံကြီးတွေကိုတော့မချန်တာ2000ခွန်ရွှေအောင်တော်လိုင်းကြီးကတတ်တယ်ပဲဗျဒါအောင်ခမရယုံချင်းနေသေးရပေါ့ဟဲ့ဟဲ့တော့ပါတဲ့ဘုံကြီးအတူတွေကွာပြီးတော့မင်းအဲ့တော့အသက်ဘယ်လောက်ရှိသေးလို့ဟမ်အဲ့တော့ကျုပ်ကငယ်သေးပေမဲ့ခုလိုနီးပညာခေတ်ကြီးတဲ့ခမရကျုပ်ကိုလိန်လို့မရဘူးဗျဓာတ်ပုံတွေပြီးတော့အခုံတတ်သိရှိရဲ့အင်တာနက်ထဲမှာဟုတ်တယ်သူပြောတာဟုတ်တယ်ငါတို့ကတက်ထဲမှာပဲနေကြတော့လူကြီးပြောသမျှအမှန်လို့ပဲထင်ခဲ့တာတခြားပွဲမကြည့်နဲ့အခုပွဲကိုပဲကြည့်မင်းတို့နဲ့ငါတို့ဖြစ်နေတာမင်းတို့ရှိနေမှန်းသိရနဲ့လက်နဲ့ကြီးတွေနဲ့ထုနေတာမိခန္ဓာကိုယ်ကဒဏ်ရာတွေကလက်နဲ့ကြီးစားမှန်တာမဟုတ်ရဲ့လားဒီတိုက်ပွဲဖြစ်နေတာကွာလက်နဲ့ကြီးဖြစ်တာပဲသူ့ဘက်ကောသိမလားအဲ့တော့တာဝန်ရလုပ်တာဘီတော့ဆိုရတော့ရှိမှာပေါ့ဖိတ်စင်ရှိမှာပဲရောခမရကြီးကစစ်ခွေးစစ်ကြီးပဲဗျဟောတို့ဘီရာကမကြားလားဘီရာကမကြားရဲ့အကြောင်းပြန်အကောင်ကြီးလာတော့မယ်မင်းတို့တက်ဆက်ပေါက်နေဖတ်ပြောနေလက်ကားပဲရောဘီရာကမကြားလားဘီရာကမကြားလားဘီရာကမကိုင်းနာပါဒီမှာရပါကြီးပြောမယ်ဘီရာကမကြားတယ်ဘီရာကမကြားတယ်မင်းတစ်စောလောက်ကောင်ဘကဝါကြောင်းတစ်ကြောင်းမှာမိထားရဆိုဟုတ်လားဟုတ်တယ်ဗျသူ့ကျိုးထုတ်ထားတယ်တက်ကူတွေရောက်တော့မှာပါသူနဲ့တူမိထားဘယ်ကောင်နေပါသေးလဲဘုံကြီးတစ်ပါးနဲ့ပြည်ချက်တယောက်နဲ့ပါဗျအဲ့ဒီကရုံးရောမင်းစစ်ကြောရေးလုပ်ပြီးပါလားကရုံးရဲ့ဌာနေဝင်းကျင်ရောမင်းတပြက်စီဆဲပြီးပါလားမတင်ကားတဲ့ပါတွေ့သေးလဲဗျဘုံကြီးကအစ်စ်ပါမတင်ကားစရာမတွေ့ဘူးကျွန်တော်တေချာစစ်သေးပြီးပါပြီတော့အစ်စ်တွေအတူတွေလုံးမိနေဟောကျန်းဖက်အားပေးရင်တော့မင်းကတုံးလည်းဖြင်းရမှာပဲကတုံးရောဆောင်ပြီးကိုကောင်တွေကိုထောက်ဖို့လုပ်နေရလဲဖြစ်နိုင်တယ်ကျောင်းအယောင်ပြပြီးတော့မှမင်းကင်းတော့သတင်းပေးလုပ်နေရလဲဖြစ်နိုင်တယ်ဟောဘဘဖုန်းကြီးကတကယ်အစ်စ်ပါကျွန်တော်တေချာစစ်မိပါပြီပါဖုန်းကြီးအစ်စ်ပါ
ချိန်တိုလေးနဲ့မင်းကဘာလို့ထောက်တီးရနေရတာစစ်တိုက်နေရောက်ဘာသာရေးလုပ်နေဖို့ငါပြောမယ်မင်းကလုံးကိုထူထောင်ပြီးတော့မှမင်းရန်သူချက်လိုက်ရတော့ယူတာနောက်ပြီးဟိုကောင်လောက်ကောင်ရန်သူလက်ထက်ရောက်သွားလို့မရဘူးအဲကောင်လည်းရှင်းမလိုက်ပြီးွားရင်မင်းကလုံးနဲ့ PDF ငနွားကိုထပ်ရှင်းဘုံကြောင်ပြကြအောင်မင်းလုပ်လိုက်ကွာမင်းရှို့လိုက်ဖုန်းကြီးကိုအဲ့လောက်ထိလုပ်ဖို့လိုလို့လားဗျဖုန်းကြီးအစ်စ်ပါကျွန်တော်တေချာမေးပြီးပြီနော်ဗျကားမရှိနဲ့ဟျောင်းကို6တခုမှကြားခြင်းနဲ့အဘကြားလားအဘ ဦးစင်းလိုက်ဝကျွေးရှိရင်ခံရမှာပေါ့ဦးစင်းထွက်မပြေးပါဘူးဒီဝကျွေးချိန်မှာပဲခြေပါစီတော့လို့ဆူတောင်းပါတယ်သင်ကြားလားဟော ဖះစစ်ခွေးမင်းပြောတော့တက်မတော်တန်ကောင်မတက်ဘူးဆိုဒီပါစီသူမင်းနဲ့ရင်မှုပြောသမျှငါအကုန်ကြားပြီသူ့မိန်နဲ့ပတ်သက်ပြီးငါဘာမှမပြောလို့ဒါပေမဲ့ငါတခုတော့တောင်းဆိုချင်တယ်မင်းဆရာတော်ကိုအမိန်တိုင်းလုံးမလားဆရာတော်မှာအပြစ်မှမရှိတာမင်းသိရတာနဲ့မင်းကငါနောက်ဆုံးမေးမယ်ကွာမင်းစီကိုရင်မှုတက်ကူလွတ်လိုက်တာတေးကြလားစက်ဒီမှာပြောနေတဲ့ထဲတော့တက်ကူလွတ်လိုက်တယ်ဆိုတဲ့အကြောင်းတခုမှမပါဘူးနော်မင်းအမိန်တိုင်းငါတို့3ယောက်လုံးတက်ပြီးသွားရင်တော့မင်းတယောက်တည်းဒီကနေဖောက်ထွက်ပြီးစက်ခန်းအောင်ဘယ်လိုပြန်မလဲသင်ကြားလားမိန်တိုင်းလုပ်ပြီလားအမိန်တိုင်းမလုပ်ရသေးဘူးဗျကျွန်တော်ဘက်ကအမိန်တိုင်းလုပ်ဖို့ဆိုရင်တေချာဖို့လိုတယ်နော်ဗျကျွန်တော်ကိုလာကော်ထုတ်ဖို့ဘယ်သူတွေလွတ်ထားလဲအဲ့ဒါပြောပါဗျဟဲ့မင်းကငါအမိန်ကိုဆန့်ကျင်နေရလားမင်းကငါ့ကိုမယုံတာလားဟဲ့ယုံတာထက်တေချာဖို့လိုတာဗျဘာဘက်ကလွတ်ထားတာတေချာတယ်ဆိုလို့ရှိရင်ပြောဖို့ခက်မှမထင်ဘူးနော်မဟုတ်ရင်ကျွန်တော်အမိတ်မနာခံနိုင်ဘူးနော်အေးအမမင်းတောင်းကျွေးကြီးတင်ဆိုးလို့တက်စိတ်တိတ်ငါလွတ်ထားတယ်မင်းစီကိုကျွန်တော်စောစောကသူတို့လိုင်းအောင်တစ်ချိန်လုံးနားထောင်နေရနော်တက်ကူလွတ်ထားတဲ့ကြောင့်ဘာမှမကြားဘူးနော်ကျွန်တော်မလိမ့်နဲ့နော်မလွတ်ထားရင်ကျွန်တော်အမိတ်မနာခံနိုင်ဘူးမင်းကငါ့ကိုလီးမို့လို့ဆီလာလုပ်နေရတာငါပြောတဲ့အတိုင်းလုပ်ငါမိတ်တိုင်းလုပ်တက်ရင်းနဲ့ကျွန်တော်လည်းရောက်နေနေရမဝေးဘူးဗျာနင်းနီးလေးဘာတွေခက်ခဲနေရလဲညီလေးတဲ့ဟိုဘက်ပါဝိုင်းရင်တော့အားလုံးရှုပ်ကုန်ပါတော့ဒီကောင်ဘလောက်အရေးကြီးလဲသိတယ်မလားဘာတွေခက်ခဲနေရလဲစိတ်ကိုလွတ်ပေးသမှာဟဲ့မင်းကငါ့ကိုပေးယူလုပ်နေတယ်ချင်းချောင်းလာလားဟဲ့ငါပြောမယ်မင်းကငါဘလောက်ထိရှုံးရမှာမင်းကိုရန်သူကဖမ်းထောင်ချောင်းဆင်ပြီးတော့မှငါတို့ကိုတိုက်ချင်လို့မင်းစီကိုမရမကခေါ်ခိုင်းနေတာမဖြစ်နိုင်ဘူးလားဟဲ့ငါအလောက်မညံဘူးဟဲ့မင်းရှိရဲ့ location ကိုလည်းငါတိထားပြီးပါကြီးနောက်9မိနစ်အတွင်းမင်းခိုင်းတဲ့တိုင်းလုပ်ပြီးရပဲကြားခြင်းနဲ့ဒါမှမဟုတ်ရင်တော့မင်းရှိရဲ့နေရာက120လှုပ်ဖို့ငါအမိတ်ပေးလိုက်တော့မှာဟဲ့
ကျွန်တော်ပုံမှန်တခါလိုက်ခဲ့ ဒီလူကိုမျက်နှာမူပြီးရှိထွက်ခဲ့ပါတနက်တဲ့ကြီးများလဲထုတ်ထားတရားများတော်မူသာအနိုင်ရမှာအလံဖြူကိုစိုက်ထွက်ခဲ့ပါဒီတစ်ချိန်ဟာနောက်ဆုံးခွေးနေတို့အတွက်မကြောက်နဲ့ရဲရဲလာလာအဲ့ဒီလုံးဝပြူပါစေချာချာလမ်းပြူကိုထောင်းထားလိုက်ပါဒီမှာနိုင်ရတော့အသေးမွေးဖွာလာပြီဒီလူရဲ့ရင်ခွင်ကိုလုံးလားအာဃာယူတဲ့သက်ဆုံးလားတော်ရဲ့ဘော်ချီလာပြီအာဃာယူညဆောင်ရုံနေပြီဒီလူရဲ့ရင်ခွင်ကိုလုံးလားအာဃာယူတဲ့သက်ဆုံးလားလမ်းနဲ့တွေ့ချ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 နာမူပြီးရှိထွက်ခဲ့ပါတနက်တဲ့ကြီးများတဲ့ထုတ်ထားတရားများသာမူသာနိုင်ရမှာအလံဖြူကိုစိုက်ထွက်ခဲ့ပါဒီတစ်ချိန်မှနောက်ဆုံးခွေးနေတို့အတွက်အကြောင်းငယ်လေးရဲလာလာအဲ့ဒီလုံးဝပြူပါစေချာချာအလံဖြူကိုထောင်းထားလိုက်ပါနိုင်ရတော့အသေးမွေးဖွာလာပြီဒီလူရဲ့ရင်ခွင်ကိုလုံးလားအာလာယူကျွမ်းတဲ့ဆုံးလားတော်ရဲ့ဘော်
လုံခြုံလွတ်လပ်ခြင်းကိုဉာဏ်မျိုးသူတိုင်းအတွက်အကာအကွယ်ပေးမဲ့ခေတ်သစ် Digital ပြည်သူ့ဘဏ်မြန်မာကျပ်အပြင် US ဒေါ်လာစင်ကာပူဒေါ်လာဖိုင်းဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ဘဏ်ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမဲ့မြန်မာနိုင်ငံအတွက်ပထမဆုံးသောဝေချေးစနစ်စုံနေတဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ web application ကတစ်ဆင့်စိတ်ကြိုက်စီမံအသုံးပြုချင်ပါသလားငွေသွင်းငွေထုတ်ဖို့နိုင်ငံအနှံ့မှာခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ငွေကြေး USDT နဲ့တိုက်ရိုက်ငွေဖက်နိုင်ပါပြီအခုချက်ချင်းပဲຫນွေဥပန်အကောင့်ဖွင့်ဖို့စီးရင်ပေးထားလိုက်ပါတော့နော်ဟုတ်ကိုကြီးကျွန်တော်စကားမှာဆက်ရှောင်နေတာအားများလာတယ်စေးဖို့လိုနေပြီအားစိတ်မပူနေရတယ် STP ပန်ရှိတယ်အရမ်းမြင်တယ်ငါကူလွှဲလိုက်မယ်လုံလဲလုံကြုံနေအမကန်ချက်လက်ရှိတယ် Fundraising ပွဲလေးပြီးသွားပြီဆရာမကြီးကလေးတွေကျောင်းဆောင်နေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကຫນွေဥပန်မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျန်းဖက်စစ်ကောင်စီဟာလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးပြည်သူရန်သူတစ်ဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်ကိုပြည်သူတွေအားလုံးအသိပါဒါတွေကိုဘာကြီးကလည်းသိရှိပြီးကျန်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုတားဆီးရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ဟာမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံကနေတစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြဲအသုံးပြုပြီးသတင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာသတင်းစီးဆင်းမှုမြန်ဆန်တယ်လို့သတင်းမားတွေဝါဒဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်အကြမ်းဖက်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တွေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook, Twitter, website စတဲ့ platform တွေကတစ်ဆင့်အချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရရှိပါတယ်ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးကြပါတယ်official Facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official Twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပါးရစေခင်ဗျာတမနဲ့အတွင်းသတင်းချင်းစီစဉ်ကနေချွတ်ဆိုပါတယ်စစ်ကောင်စီ lobby ကိုတက် Telegram channel ကနေပြီးတော့အကြောင်းအရာမှတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါတယ်အဲ့ဒါကတော့ရှမ်းပြည်နယ်ဖေခုံမြို့ကတပ်စခန်းတွေကိုတော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်တာမဟုတ်ဘူးဆိုပြီးတော့ရေးသားဖြန့်ချီနေတာပါအဲ့ဒီပို့ချဲပြန့်နှံ့မှုက like 349 view 19800ရှိတာကိုတွေ့ရပါတယ်
အကြောင်းအရာကိုစစ်စစ်ကြည့်တဲ့အခါမှာတော့လွဲမှားနေတာကိုတွေ့ရပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကတော်လိုင်းပူပေါင်းတပ်တွေကဒီဇင်ဘာ29ရက်မှာဖေခုံမြို့နယ်အတွင်းကစစ်ကောင်စီတပ်စခန်း2ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဖေခုံမြို့အဝင်အထွက်ကိုထိန်းချုပ်ထားနိုင်ခဲ့ပြီလို့ရေးသားခဲ့တာပါအဲ့ဒါကိုစစ်ကောင်စီ lobby တွေကမဟုတ်မမှန်ရေးသားဖြန့်ချီနေတာပါကိုသက် channel ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်တော့ပြုပြင်စီမံတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်သတင်းလားချင်းလားခွဲခြားသိမြင်ပြည်သူလူထုတရက်လုံးချင်းထက်ခံခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Mizzima နဲ့ DTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတာနဲ့ရရှိတဲ့ငွေတွေနဲ့တော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေတိုက်စာချုပ်ကိုတစ်လလ3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လည်း facebook.com/ourspringsHero Facebook page ကနေပတ်ဆက်သွယ်ဝယ်ယူနိုင်ကြောင်းသတင်းစကားပါအပ်လိုက်ပါတယ်ရှင်